โอเคมิงลาวะเฮอร์โซเนี่ยตรงอ่ะวัยใจเดี๋ยวครับวัยใจเดี๋ยวแต่คราวนี้ผิดอ่ะโหลัดแต่ผิดอ่ะป่ะอิญบวยแล้วตรุเฮอร์โซผิดอ่ะแล้วแต่ผิดอ่ะเฮอร์โซใจเดี๋ยวนั้นควายเหมียวตู้สู้ต้องควายเหมียวถึงยောက်แท้อ่ะงูเรางูป่ะอะยังวัยเนี่ยมาไม่จ้วนเลยไม่ห่มไม่จ้วนมาแต่ว่าวัยซวยเฮอร์โซชินาพานาแท้ใส่เนเน่ลิชูอ่ะใจเดี๋ยวยังชูเลยไม่ใจเปลี่ยนอ๋อสออะไรเหมียวป่ะห่มwhy not do it why not ใจตาจริงๆเลยဟုတ်ตูนั้นส่วนเลยแล้วซ่าจริงไม่ดูだแม้ตะไสก็โอเคอ่ะไสตะไสเนี่ยก็อเมียตูๆซ่าได้อ่ะซ่าจริงไม่ดูว่ะだแม้ตะไสเนี่ยก็โอเคอ่ะตัวเราก็ซ่าทําไมจ๊ะฮะใช่ใช่เราตะคาลีเราไอ้ลูยูเรียนี่ไปตั้วเองส่วนตะคาลีตูสู้คันเลยเรานี้ได้ทําไมจ๊ะซ่าโฮเทลอ่ะไปมาซ่าโฮเทลอ่ะนี่ไม่ถั่วไปเนี่ยมาซ่าตูส่วนเอ็มอ่ะ chicken fried rice ซื้อซิงเหรอลูกเย้ตัวซ่าต้องใจเลยอะไรไม่ซ่ากูใจดอกกูซ่าเออเดี๋ยวตุ๊เสียหน้าไหนซ่าโมตุ๊บ้าซ่าซ่าอกไหนซ่าเนี่ยมีจิอ่ะวะตุ๊เมียซ่ากัสเซ่ผัดละออกมาซะแล้วเออแล้วก็ซ่าเนี่ยเออพอร์ชั่นออคอนโทรลเลอร์เดใจดอกอกซ่าเนี่ยตะนี้3เฉิงหลอกเป้ปอนเนาะอย่างงั้นส่วน4 5ขาซ่าญาตะกองนี่ตะถะซ่าไอ้อจินนี่ผัดไปแล้วมนัสซ่านี่แหละซ่าญาซ่าဆိုပြီးเออ3เฉิงมั้ยเออพอร์ชั่นนี่คอนโทรลเลอร์ไปซ่าအဲ့လိုမျိုးပေါ့အရင်စားတော့စားရတယ်ကျွန်တော်ပြောအားကစားလဲပုံမှန်လုပ်ဖြစ်ပါတယ်ဟုတ်ဒါဆိုဒီ Valentine's Day တော့ချောင်းသာတော့တော့ရှိရဟုတ်အခုဆိုဆက်15နှစ်ပြီးတော့မှာ March 15 14កောက်ပေါ့ March လာဆို15နှစ်ပြီးမှာဟုတ်အဲ့တော့14កောက်14កောက်ပေါ့15កောက်15နှစ်ပြီးတော့15កောက်ပြီးမှာ15កောက်ပြီးမှာမတူတာတော့ရန်ကုန်မှာမနေတော့ရန်ကုန်မှာမြန်ဟားရတယ်ဆိုတော့ဒါတော့လည်း Valentine's Day ရန်ကုန်မှာကြီးပဲအိမ်တော်ကြပြီးတော့ထွေထူးတော့လုပ်ပေးဖြစ်တာမျိုးအသိမရှိဘူးဒါပေမဲ့အဲ့လိုမျိုးမှမဟုတ်ပါဘူးကျွန်တော်တို့က Valentine's Day မှမဟုတ်ဘူးတတိယရတယ်လို့တော့မျိုးလုပ်ပေးဖြစ်ပါတယ်ချို့ဟာလေးအော်ဟုတ်တယ်ရန်တော့ Valentine's Day ဝေးရတော့အချက်ပို့တိုးလာပါတော့နော်ဒီဘက်တိုးလာပါတော့တန်ရုံးစင်လည်းပုံများလာတယ်အချက်လည်းပို့တိုးလာပါတယ်ဟုတ်အဲ့အဲ့လိုလူကြီးဆန်တာလေးရပဲကျွန်တော်နဲ့ဆိုပို့အဆင်ပြေရတယ်ထင်တယ်။တို့အဲ့လိုပြီးတော့ယောက်ျားလေးနည်းနည်းဆန်တယ်။မိန်းကလေးတအားမဆန်အောင်။အဲ့အားလေးလည်းပို့သဘောကျတာဟုတ်။အမ်မရစ်တက်ပါဘူး။မရစ်တက်ဘူးဟုတ်။မရစ်တက်ဘူး။တခါတလေတော့လည်းနည်းနည်းပို့။နေမကောင်းရင်တော့နည်းနည်းရစ်ရစ်တာပေါ့။နေမကောင်းတော့အကြောင်းပြပြီးတော့။တူရလား။တူရအေးစစ်စစ်ပဲ။အေးရယ်စိတ်ရှည်ရယ်။ပျော်ပျော်နေတတ်တယ်။ဟုတ်လေဟုတ်။အဲ့လားဒါမှတနေ့တနေ့ရွှေ့နေဒီနေ့လည်းမယူပြစ်သေးပါဘူး။ဒီအောင်နေလို့ပြင်းသွားပါပဲယူတော့မယ်လို့။ဒါမှတော့အဲ့လိုသူများမေးနောက်နေ့ဆိုတော့နောက်နေ့တည်းဝင်သွားပြန်တော့လဲနောက်နေ့ပေါ့။အခုမေးလဲနောက်နေ့လောက်ပေါ့။အဲ့လိုပြင်းနောက်နေ့အဲ့လိုပြင်းနေလောလောဆယ်ရော။ပြင်းနေလောလောဆယ်ရော။အဲ hers ကဒီလိုပါပဲ hers ဆိုရင်ဒီ reality လေးကိုပဲထပ်ပြီးတော့အဲ့လို share ဝါမှာပေါ့။ဟုတ်တယ်ဟာလေး sharing လုပ်တယ်ဒီလိုပါ။ positive life positive vibes only ဆိုရက်ဟုတ်ဒီဟာအဲ့ဒီကျွန်တော်လည်းလူကိုပျော်တာလေးတွေသူများတွေကိုအဲ့လိုပျော်စေချင်တာဟုတ်အဲ့လိုပါပဲကျွန်တော်တို့ကဘေးကကြုံတဲ့လူရိုက်ခိုင်းတာများတယ်မရှိရင်လည်းအဲ့လိုပေါ့ခြာကြံပြီးတော့အဲ့လိုပါ tripod တွေပိုင်းနဲ့ရိုက်တယ်အဲ့လိုမျိုးတော်တော်များဘေးကလူအဲ့လိုတွေ့ရလူရိုက်ခိုင်းတာများတယ်ခင်ဗျဟုတ်ဩအချက်ပေးလူအားလုံးကျေးဇူးပါလို့ကျေးဇူးပါခင်ဗျနောက်လည်းဆက်ချစ်ပေးကြပါအားလုံးကျေးဇူးပါဗျာဟုတ်